ပြောရရင်ဒီလိုပေါ့ခုဖြစ်ပြီးနောက်ပိုင်း2021 2022 2023အဲ့မှာ2023ကနေစပြီးတော့နောက်ပိုင်းမှာသူတို့ကပို့ပြီးတော့အရှိန်ခုံကောင်းလာကြတယ်ပို့ပြီးတော့လည်းရေတင်တင်လောက်ကင်လာကြတယ်အရှိဒီတနေ့နေ့လောက်ကကျတော့သူတို့ဒီကောင်နေစပြီးငြိမ်ငြိမ်ရဲ့ကာလာတခုငြိမ်ပြီးတော့အခုကြမှာအလိုကြီးလောက်လာကြတယ်အလိုစိုင်လေးရီမှာဒါမှမဟုတ်တန်ယုံထဲမှာအလုံးမှာပွဲတွေလောက်လာကြတယ်အဲ့ဒါပွဲလောက်တာပြဿနာမဟုတ်ဗျာပွဲလောက်တာပြဿနာမဟုတ်ဘူးဒီလူတစုအတွက်ဒီလူတစုအတွက်ရှိနေတယ်ဒီလူတစုရဲ့ဖျော်ဖြေမှုဆိုပြီးတော့ကောင်းစက်တက်ပြီးတော့လုံနေကြအဲ့ဒါလည်းပြဿနာမဟုတ်ဒါပေမဲ့သူတို့ကိုသူတို့ခံယူထားတယ်ငါသည်ယဉ်ကျေးမှုတော်လန်သူငါသည်အတွေးခေါ်တော်လန်သူငါသည်ပြမရည်စည်ကြောင်းကနေကွယ်ထွက်သူဆိုတဲ့အဲဂုံပုတ်တစ်ခုကနေသူတို့ကိုယ်တိုင်သူတို့ခွဲထွက်ပြီးတော့အဲ့ဒါရတင်လာပြမရည်စည်ကြောင်းတွေပဲပြန်ပြီးတော့ဝင်နေတဲ့ပုံစံမျိုးဗျာအဲ့ဒါကဟိုမှာကျွန်တော်ဒီအရက်စကားနဲ့ပြောရရင်ဗျာကိုကို underground rapper လို့ခံယူထားတဲ့လူတယောက်ကတယ်မလား G-Fat အထားကြီးလုပ်နေသလိုပဲဗျာချစ်ပီချစ်ပီချပ်ပါချပ်ပါမင်္ဂလာပါအဲ Approach Podcast ကနေကျူစလိုက်ပါတယ်ကျွန်တော်ကတော့ Desmond Dots ဖြစ်ပါတယ်ကျွန်တော်မလစ်ပါဟုတ်ပါတယ်ကျွန်တော်တို့2ယောက်တည်းပဲရှိပါတယ်2ယောက်တည်းပဲအားချောင်းဝမ်းဖြစ်ပါတယ်အဲအခုကကျွန်တော်တို့ဒီဟိုဒီ approach podcast အစတော့ပုံစံမျိုးပေါ့နော်ဒီအနုပညာကိစ္စတွေဖျော်ဖြေရေး entertainment ကိစ္စတွေကိုကျွန်တော်တို့ဝေဖန်မှာဖြစ်ပါတယ်တက်ဆန်တလောက်လေးပေါ့တက်ဆန်တလောက်မင်းပါလို့တက်လဲဆိုအာချောင်တက်တယ်ဆိုတဲ့တကူအရဆောင်တက်တယ်ကျွန်တော်ဒီနေ့ပြောမယ့်အကြောင်းအရာကဒီ podcast ကိုနားထောင်နေကြလူတွေအတွက်တော်တော်လေးစိတ်မဲ့အကြောင်းအရာတစ်ခုဖြစ်လာတယ်အကြောင်းအရာဆိုတာဒီအဲ့ industry တစ်ခုလုံးကတော်တော်လေးစိတ်ဝင်စိတ်လောက်တယ်နော်ဟုတ်တယ်ဟုတ်ဒါနဲ့ပတ်သက်ပြောလေငါတို့အဲ့လိုကြီးရိတ်ဘယ်လိုပြောမလဲရိတ်ဗန်တန်ပန်းခေါ်မလားရိတ်ဗန်တန်ပန်းပြောခဲ့ဘူးရဲ့ podcast တွေရှိပါတယ်အဲတိရမလားလူတစုပဲရရှိနေတယ်အဲဒီအမှုပညာဖျော်ဖြေမှုတွေပါညာဆိုပြီးတော့တိရမလားလူတန်းစားအစုံစီမရောက်ဘူးပါညာဆိုပြီးတော့လည်းပြောခဲ့ဘူးရဲ့အဲ့တော့တကောက်အခုကအဲ့လိုပုံစံမျိုးအဲ့လိုပုံစံမျိုးဆိုတာအဲ့ဒီလူတစုစီကိုပဲရောက်နေတယ်အမှုပညာလောက်ရက်တွေဖျော်ဖြေလောက်ရက်တွေကိုအခုကနည်းနည်းဝေဖန်ကြည့်မယ်ပေါ့ဗျာကျွန်တော်တို့ချင်းကပ်ပြောဝေဖန်ကြည့်နပည်းါနည်းမပယ်ဲလားနည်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 းပဲလားပြောမယ့်အကြောင်းအရာကကျွန်တော်ကပ်ရှင်နေရအတိုင်းပဲတန်ယုံနေရလက်သီးလက်မောင်းများပေါ့နော်ဒါမို့ဒီတတန်န်ယယုုံံတနပေုံရများတပုံများပတေါ့ပုံများไอ้ตอนนั้นก็ตอนนั้นนี่ดาบดุตอนนั้นนี่มันไม่ติดอิงอ่ะมีเลยผิดกองผิดมาบ่ดาหมูอิงอ่ะอผวาเลยผิดกองผิดมาตอนนั้นนี่อ่ะเว้ยตรุกูပြောราวတော့ယဉ်ကျေးမှုတော်လှန်ရေးအတွေးခေါ်တော်လှန်ရေးစသဖြင့်အဲ့လိုများခေါင်းစဉ်ရှောက်တက်လိုက်လို့ရတယ်ဗျာဘယ်လိုလဲဆိုတော့ဒီမှာအဲ့လို mainstream လို့ပဲပြောမှာเนาะအဲ့လိုပင်မရေစီကြောင်းကနေခွဲထွက်သွားတဲ့ပင်မရေစီကြောင်းကနေခွဲထွက်သွားတဲ့အနုပညာဖျော်ဖြေမှုတွေအဲ့လိုကိစ္စတွေကနေသူတို့ကခွဲထွက်ကြတယ်အဲ့တော့သူတို့ဒီအတွေးခေါ်တော်လှန်ရေးလုပ်နေတဲ့လူတွေဖြစ်တယ်ယဉ်ကျေးမှုတော်လှန်ရေးလုပ်နေတဲ့လူတွေဖြစ်တယ်ဆိုပြီးသူတို့ခံယူထားကြတယ်ဒါပေမဲ့အဲ့ရတကယ်ရောက်တလို့ဖြစ်နေအဲ့ရောက်တလို့ဖြစ်နေဆိုတဲ့ကိစ္စအရာကိုကျွန်တော်တို့ဒီနေ့အချက်တစ်ချက်ကျန်စီဆွဲထုတ်ပြီးပြောမှာဖြစ်ပါတယ်ကျွန်တော်တို့ဘာလို့အဲ့လိုအချက်တစ်ချက်ချင်းစီကိုဆွဲထုတ်ပြီးပြောနိုင်လဲဆိုတော့တကယ်ကျွန်တော်တို့ imposter ကြီးဗျာအသွင်ယူခဲ့တာဟုတ်အဲ့တော့ပြောရရင်ဒီလိုပေါ့ခုဖြစ်ပြီးနောက်ပိုင်း2021 2022 2023အဲ့မှာ2023ကနေစပြီးတော့နောက်ပိုင်းမှာသူတို့ကပို့ပြီးတော့အရှိန်ခုံကောင်းလာကြတယ်ပို့ပြီးတော့လေရေတင်တင်လောက်ကင်လာကြတယ်အရှိဒီတနေ့နေ့လောက်ကကျတော့သူတို့ဒီကောင်နေစောက်ရင်ငြိမ်ငြိမ်ရဲ့ကာလာတခုငြိမ်ပြီးတော့အခုကြာမှာအဲ့လိုကြီးလောက်လာကြတယ်အဲ့လိုစိုင်လေးရီမှာဒါမှမဟုတ်တန်ယုံထဲမှာအဲ့လိုမှာပွဲတွေလောက်လာကြတယ်အဲ့ဒါပွဲလောက်တာပြဿနာမဟုတ်ဗျာပွဲလောက်တာပြဿနာမဟုတ်ဘူးဒီလူတစုအတွက်ဒီလူတစုအတွက်ရှိနေတယ်ဒီလူတစုရဲ့ဖျော်ဖြေမှုဆိုပြီးတော့ခေါင်းစက်တက်ပြီးတော့အဲ့လိုလုံနေကြအဲ့ဒါလည်းပြဿနာမဟုတ်ဒါပေမဲ့သူတို့ကိုသူတို့ခံယူထားတယ်ငါသည်ယဉ်ကျေးမှုတော်လန်သူငါသည်အတွေးခေါ်တော်လန်သူငါသည်ပင်မရေစီကြောင်းကနေကွယ်ထွက်သူဆိုတဲ့ဂုံပုတ်တစ်ခုကနေသူတို့ကိုယ်တိုင်သူတို့ခွဲထွက်ပြီးတော့အဲ့ဒါရတင်လာပင်မရေစီကြောင်းတွေပဲပြန်ပြီးတော့ဝင်နေတဲ့ပုံစံမျိုးဗျာအဲ့ဒါကဟိုမှာကျွန်တော်ဒီအရက်စကားနဲ့ပြောရရင်ဗျာကို underground rapper လို့ခံယူထားတဲ့လူတယောက်ကတယ်မလား G-Fat အထားကြီးလုပ်နေသလိုပဲဗျာဒီပတ်တာဥပ္ပဇာတကယ်မိုက်တယ်နော်ဥပ္ပဇာဘာလဲဥစားဥပ္ပဇာဆိုဥပမာပြပဲ
ဘာမှလူပြောပါဘာမှလူဟဲ့လေတကယ်啊ကျွန်တော်မှတ်မိရပြန်စင်စားနေရကဘာလဲဆိုတော့တန်ယုံဒီမှာဘယ်တော့ပွဲပြန်စားလဲပေါ့နော်အဲ့ထက်ဆော်တဲ့ပွဲရှိနေရှိမောကျွန်တော်မှတ်မိတော့ကျွန်တော်မှတ်မိရဆိုလို့ရှိရင်ကောတယ်မှာဗမာကားတုံးကားပြန်ပြတယ်ပွဲအဲ့ပွဲအစားပဲဟိုအရင်တော့ကားတွေဒီတိတ်ခွေနဲ့ကားတွေကို digital version ပြောင်းပြီးတော့ကောတယ်မှာပြတယ်အဲ့ဒါနေစားတယ်ထင်တာပဲအဲ့ဒါနေခက်စစ်စစ်ခက်စစ်စစ်ခက်စစ်စစ်ရနေရုပ်ရှင်တွေပေါ့ရုပ်ရှင်တွေဘက်ကိုတော်တော်လုပ်တယ်ပြီးတဲ့ပြီးတော့ကိစားတင်မုံကိုသူတို့ခန့်လိုက်တယ်ဗျာခန့်လိုက်တဲ့ချိန်မှာ music ဘက်ကိုအဆောင်အအတန်ဝါတယ်အဲ့ဒါနေစားတာပဲအဲ့ဒါနေစားပြီးတော့တန်ယုံအပြင်ကိုတစ်ဖြည်းနဲ့ဒီဆိုင်လေးဒီမှာပွဲလီစားတစ်ဖြည်းနဲ့ပေါ်ပေါက်လာတယ်ပေါ့နော်မင်းကတော့ဘလို့မြင်မလဲတော့မသိဘူးငါမြင်ရတော့ကွာပွဲလောက်တာပြဿနာပေါ့ပွဲလောက်တာဒီပွဲလောက်တာဒီဘယ်လိုသူတို့ prayer free ပွဲတွေများတယ်ကွာကြိုက်တဲ့လူဝင်ကြီးဆိုတဲ့ပုံစံမျိုးဒါပေမဲ့အဲ့ဒါလည်းပြဿနာတစ်ခုရှိနေရပါတယ်အဲ့အကြောင်းလည်း podcast 2မှာပြောခဲ့ဖို့ခုပါပတြယ်ောဘူထးားวပะါအဲ့ဒါလေဟုတ်တကယ်အဲ့တော့ပြောခဲ့အကြောင်းရာနည်းနည်း recap လုပ်အောင်မယ်ဆိုလို့ရှိရင်ပွဲလောက်တာပြဿနာမဟုတ်ဘူးညာပြီးရင်တို့က free ပေးထားတို့ပြီးမယ်အဲ့ free ပေးထားတာလူတန်းစားအဆောင်ဝင်နိုင်အောင်တကယ် free ပေးထားစေတနာရင်းမှမဟုတ်ဘူးညာဘာလို့လဲဆိုတော့ဒီပွဲကြီးရှိကြောင်းရေးတင်ထားတာဘီးလက်လို့ညာဟုတ်ပါအခုငါပြောချင်တဲ့ဟိုကအဲ့ဒါမဟုတ်ကွာသားပါအောင်အဲ့ဒါကဏ္ဍတောင်သူတို့ဒီ free ပေးထားတဲ့လူတန်းစားပေါင်းစုံဝင်ကြည့်လို့ရတဲ့ပုံစံမျိုးဒါပေမဲ့ထားလိုက်အဲ့ဒါဝင်ကြည့်လို့ရတယ်ကွာဝင်ကြည့်လို့ရတယ်ပဲထားလိုက်ဒါပေမဲ့လို့သူတို့လုပ်နေတဲ့ပုံစံนี้သူတို့ဘယ်လိုသူတို့ဘယ်လိုကောင်းလဲသူတို့ရေးစီးကြောင်းလို့ပေါ့ကွာသူရဲ့ဒီ underground ရေးစီးကြောင်းလေးတစ်ခုကမနိုင်ပြောရရင်ဘာမှမထူဘာမှမထူဆိုတာ mainstream နဲ့ဘာမှမထူတခြားနေပြန်ကမသိဘူးတိတ်ပြီးတော့ဟာမပြောတတ်ဘူးဒါပေမဲ့လို music နဲ့ပတ်သက်လို့ကတော့ဘာမှမထူဘူးညာအဲအခုနောက်ပိုင်းမှာလို mainstream ကိုမရောက်တယောက်ဖြစ်သွားတယ်ဆိုတော့လို့သူတို့ကိုသူတို့ indie လို့ခေါ်ကြတယ်သူကောဘန်ဒ်တစ်ခနုေသူကို indie indie လို့ခေါ်ကြတယ်ဘန်ဒ်တစ်ခုပေါ့နော်အဲဘန်ဒ်တစ်ခုဆိုရင်ဘာပြောရရင်သူတို့ရဲ့ထိတ်ဆုံး album လေးထွက်လာတယ် album လေးထွက်လာတယ်ထွက်ကြကြတယ်ကျွန်တော်နားထောင်ရပါတယ်နားထောင်ရတယ်ဆိုအတချင်းကငါတချင်းကငါဘုတ်လားမသိပါရယ်ညာတချင်းကငါဘုတ်ပါတယ်အဲအဲ့မှာတချင်းနှစ်ပုတ်သုံးပုတ်လောက်ကဗျာဒီကျွန်တော်တို့ guitar တီးတန်စားမှာတင်ရတဲ့ C minor D minor G လို့ C minor F G ပဲအဲ့လိုနဲ့ရေးထားရတယ်အဲ့ဒါမသိဘူးကျွန်တော်တို့တော့အဲ့ဒါ independent ဖြစ်တဲ့တန်စင်တီးဆောက်မှုမဟုတ်ဘူးအဲ့ဒါရတော်တော်ကြီးရုပ်စုပဲတယ်မလားအဲ့လောက်နှဝင်ချူပြီးတော့အဲ့ရမသိဘူးဗျာလုံးဝโอ้เมโลดี้ชูลชู่ฮลีาเทต่าเเลลยยเมโลดี้ชูเชูลีเทม่ลเีล่ยชูชูลีลงว่าฮาตาเว้ยเนาะไอ้เราบาหูยินจีหมู่ตอลันน่ะแหละบาหูตุ้ยกูตอลันน่ะแหละมันได้เปล่าอ่ะเออเต็มล่ะอพอกางโลลุบติซวยปုံสันမျိုးเต็มล่ะหลูชิโลลุบติอัศตวยกางโลลุบติซวยหาမျိုးเนี่ยโอเคเออคุณนอกไปส่วนโปร่งสู่ว่าเดMRD4มาเราตัดสู่ไล่ได้อ่ะเดี๋ยวตอนน่ะไซเคิลจะลงจ้าอย่าดีล่ะกองตุ้มยากองน่ะสู่ไล่กองไล่เนี่ยอย่าตลอดซูซูအဲ့ဒါဘယ်လိုပြောမလဲကျွန်တော်တို့ဒီဟိုလူများစုဗျာတာမန်ဘယ်လိုပြောမလဲဟိုဒီတချင်းတပုတ်ထွက်လာလို့လိုင်းနားထောင်နဲ့လိုင်းနားထောင်လို့ပိုနာမည်ကြီးွားမျိုးဆိုတာထက်ဗျာဘယ်လိုပြောမလဲဒီကိုယ့်ကိုတွေးတက်လာပါကြီးကိုယ့်ကိုတချင်းတွေအကြောင်းအရင်သိလာပါပြီကိုကငါဆောင်းမျိုးစေးတေးစမြင်လာပါပြီဆိုရင်လူအုပ်စုမှာအဲ့လိုပဲတော့ကြာဒီနေစုတချင်းတွေကိုပဲရှိပြီးနားထောင်နေဒါပဲအဲ့ဒါလေးထုံနေတကောင်ပဲသိရဆမန်လလာကောင်းပဲစဉ်းစားလူใจများဟောပဲပြန်နားထောင်နေရပဲနောက်တစ်ခုကကြတော့သူတို့ပွဲတွေကအဲခုနကတော့ကျွန်တော်ပြောသွားတော့ပွဲလုပ်တာအဲပွဲလုပ်လို့ရတယ်ပွဲလုပ်တာပြဿနာမဟုတ်ဒါပေမဲ့ပွဲလုပ်တာပြဿနာမဟုတ်ဒါပေမဲ့အဲ့ဒါရေနောက်ဆက်တွဲကပြဿနာဗျာနောက်ဆက်တွဲမှာဘာတွေရှိလာတယ်လဲဆိုတော့အဲအပျော်ကျူးတာရယ်ဆောက်ရင်းအပျော်ကျူးရယ်အဲစနေနေ့ညတိုင်းတောက်ကြနေ့ညတိုင်းတနင်္ဂနွေနေ့ညတိုင်းတစ်ပတ်မှာ3ရက်ပွဲအားတစ်နေရာမဟုတ်တစ်နေရာမှာရှိနေကြတယ်ရန်ကုန်မြို့နယ်မှာပေါ့နော်ရန်ကုန်မြို့နယ်မှာပွဲတစ်နေရာမှာမဟုတ်တစ်နေရာရှိနေကြတယ်အဲ့ဒါရာဆောက်ရင်းအပျော်ကျူးရယ်ကလို week တောက်လိုက်အဲအရက်တောက်ပြီးပွဲလိုက်ပြီးရခွက်လေးတကင်ကင်နဲ့ไอ้ไทยงูเลยเนี่ยอะไรอยู่ทรูสิทธิ์เต็มมาหรือมีเนี่ยล่ะมีย่อเนี่ยล่ะมีย่อเนี่ยล่ะสว่าငါတို့ဘာဖြစ်နေရဆိုတော့ငါတို့မိနေရတယ်ငါတို့ကိုယ်တိုင်မိနေရလားဒါမှမဟုတ်မသိကြုံလုံးပြူပြီးတော့ငါကြိုက်သူလို့ငါပြောမယ်ဒါငါရဲ့အခွင့်အရေးပဲလို့သတ်မှတ်ထားလीရောသလားဒါမှမဟုတ်ဟိုတစ်ခေါက်ကငါတို့ focus မှာမှတ်ကူပြောသွားတယ်လို့မျိုးလေဒီကောင်นี่ကြည့်ရတာဆောက်ရင်လိပ်ပြာလုံလုံးနေတယ်လို့ပဲဒီကောင်นี่တစ်ခုခုတော့လှုပ်နေတဲ့နေဆိုတာမျိုးလားမေးရမမေးဘူးကွာ Instagram မှာတင်မှာအင်္ဂလိပ်လိုဟို
ဟိုနိုင်ငံခြားအကြံတွေတင်ထားတဲ့ဟာတွေမြန်မာရေးနဲ့ပတ်သက်တဲ့ဟာတွေတခါကျတော့မိုင်းဒီဟာကောလင်းေပါးကြပဲ ਨੇ ပါတယ်share ။အော် Instagram မှာပဲနော်ဖေးဆုံးမှာတော့မ share ဘူး။ ဘယ်ဘွာဒီ podcast ကိုနားထောင်နေတဲ့လူတွေရည်မှာပဲမင်းတို့ကဘာလို့အဲ့လောက်ထိသိနေလဲဆိုတော့ကျွန်တော်တို့ကိုယ်တိုင်ကအဲ့ဒီဟာရဲ့တစ်စိတ်တစ်ပိုင်းပဲဗျာ။အဲ့လိုအောင်ပြောလို့ရမယ်တချို့နေရာတွေမှာ။ကျွန်တော်တို့လည်းအဲ့လိုကျင့်လည်ခဲ့ပူပါတယ်။ကျင့်လည်ခဲ့ပူပါတယ်ဆိုတာအဲ့လိုပေါ့ဒီတိုင်းဂျိုင်းမှာပဲ။ကိုကိုကိုရလူပဲပြောပါတော့ခုနောက်ပိုင်းကသူတွေဝိုင်းဆဲကြလို့လားမသိဘူးဒီနှစ်မှာတော့တော်တော်ငြိမ်နေ။ဟိုနောက်တစ်ခုဖြစ်နိုင်ခြေရှိရပါလေဆိုစေရေးရန်အကောင်းလာလို့နေစားမချောင်တော့လို့လားထင်ပြီးတော့ငြိမ်နေရတယ်ဖြစ်ကောင်းဖြစ်နိုင်တာပေါ့။အဲ့တော့23တစ်နှစ်လောက်ကတာကျွတ်ရစဲ့ဉ်မဟုတ်တားရမငြိမ်ဘူးအခုကပို့ပြီးတော့ပို့ပြီးတော့ဖြစ်လာပို့ပြီးတော့ဖြစ်လာဆိုတာအရင်တော့ဆိုရင်ဟိုမှာအရင်တော့ပို့ပြီးတော့မြန်တာတာပါလို့ဆိုတော့အဲနှစ်နေရာပဲရှိရကွာပြင်သစ်တန်ယုံရဲ့ကော်တီအဲ့နှစ်ခုပဲရှိရသုံးနေရလေခေါ်ဂရီယာ9ထဲလေမဟုတ်မဟုတ်ဂရီယာ9ကပြီးမှာကွာကန်စာတမုံရှော်သွားမှာကန်စာတမုံရှော်သွားမှာရှိရကန်စာတမုံမရှော်ခင်တော့မရှိသေးဘူးအဲ့နှစ်နေရာပဲရှိရဒါပေမဲ့အခုကျတော့နေရာတွေကပြန်လာကြတယ်အဲ့လိုစိုင်းနေရလဲစိုင်းနေနေလဲသဘောဒါအဲ့လိုနားလေမှုတစ်ခုရယူပြီးတော့စိုင်းကြီးမှာလောက်လာကြတယ်အဲ့လို club တွေမှာစိုင်းကြီးမှာသူတို့ဆူလာကြတဲ့ဟာတွေခက်စိတ်တွေ့လာရတယ်ပြောပြောဘယ်မှာတွေ့တယ်လဲတချို့ဆိုရင်အဲ့လိုအဲ့လို shopping center တွေဘာတွေမှာတော့ပုံပေါ်နေတင်းတက်ဆူနေတဲ့ banner ရှိတယ်။အဲ့ကိုကကိုလာလို့ဘာလို့ ਨੇ collab လုပ်ပြီးရော collab လုပ်တော့ကိုကကိုလာစွန်စားပြီးရပြော sorry နောက်တစ်ခုကြာလို့ရှိရင်ဘယ်လိုကောင်းစင်တန်းမှာလဲအင်ဒီလိုပဲကောင်းစင်တန်းဥမှာအကြိုင်အင်ဒီအကြိုင်လည်းအင်ဒီလိုပဲကောင်းစင်တန်းမဟုတ်ပါအဲ့သူတို့ရဲ့ဒီထမောက်ဆုံးခွေမှာကငါတွေ့ရတော့အင်ဒီလို့ခေါ်လို့ရတာအဲ့လို sound quality recording quality မကောင်းတာတခုပဲရှိရဲသူတို့မှာ drum မပါဘူးကွာ drum အခုပါသွားရေအခုတော့ပါသွားရေအနော်ထိပ်ပြောလိုက်ပါတော့ကွာဘယ်ကွာရရှိသေးတယ်ဗျာအော်ဒီတစ်ပတ်မှမဟုတ်ဘန်တွေကနောက်ထပ်ဘန်တွေခုရှိသေးတယ်ဒီဘန်ကြတော့နည်းနည်းစားတယ်ဗျာသူတို့ကြတော့ post ban ဗျာဘာဖြစ်လဲဆိုတော့သူတို့တချင်းရဲ့မူပိုင်ခွင့်ကိုဟိုလိုအစိုးရပိုင်နဲ့တရင်စာပေါ့အဲ့ဒီမှာထည့်ခြင်းညဟောပန်ဖောပန်ပို့စပန်ဖောပန်ဖောပန်ရောင်းကောင်းနဲ့ဖောပန်လောက်တာဟိုထည့်ခြင်းညတဲ့ချိန်ရတယ်ဒီအစိုးရကြတော့ဒီအာဏာသိမ်းထားတဲ့အစိုးရနော်2023အဲ့လောက်ကဒါပေမဲ့အဲ့ဒီကဟိုတချင်းဆိုရယ်ပဲကြောက်လက်မှာအနာကီတတူကြီးပြည့်ပဲအနာကီတတူလေမပါကွာအဲ့ခုကြီးငါဝေးခဲ့သေးတယ်ဘာလို့နာကီတတူနောက်ထပ်ထင်းနေရှားရှားရှိရတယောက်ရှိတယ်အဖိုလိုဆိုပြခြေတလုံးမှလို့ပဲသူလည်းနာကီပဲအရှုပ်လို့မရအောင်ရင်းငွေစုမှလည်းရှိရပဲဟုတ်အဲ့ဟာကွာငါတတူဆိုင်နဲ့မေးကြည့်တယ်ဒီဘဲရည်မျိုးဆက်ကဘာလဲဆိုတော့ဟိုတထောင်စစ်မှာတတူထိုးဖို့နေရာကြံလို့ရှင်ကွာဟိုစပိုက်တာမန်အကွက်ထုံရီတို့မထိုးလို့ရှင်အဲ့ AU ကိုအမှန်ချတာ AU မှန်ချတာဝိုင်းနေတယ်ကွာအဲ့ဟာသူရဲ့ခကြီးဖြစ်နေတယ်ဝါသိရောအဲ့ကြောင့်လည်းဖြစ်ကောင်းဖြစ်မှဖြစ်နိုင်တာပေါ့နော်ဟုတ်ပြဿနာကဥမာအဲ့လို music muser တခု music muser တခုဆိုရင်ကျွန်တော်တို့ကအဲ့ music ကဘယ်ကနေဖြစ်လာလဲဆိုတော့တမိုင်းကြောင်နောက်ကန်အတီတီရှိကြတယ်ဗျာအဲ့ဒီဒီမှာလည်းအဲ့လိုဝါဒတွေအဲစိတ်ထားတွေခံယူချက်တွေအဲ့လိုပုံစံမျိုးတွေအများကြီးတွေ့ရတယ်အများကြီးတွေ့ရဆိုတော့အဲ့ဒါရရှိဖို့ရှိနေတဲ့ကိစ္စဒီမှာ fan ဆို fan ကဘယ်လိုဖြစ်လာလဲဟေးဘာဘလိုမျိုးစိတ်ထားမှာစိတ်စိတ်မှာရှိနေတဲ့အာဒီတာတွေကြောင့်ဒီ music ကိုလုတ်ပါတယ်ဆိုတဲ့ဟာမျိုးတခုရှိနေရမယ်။ဒါပေမဲ့ပမာယူမာကအဲ့လိုကျွန်တော်အဲ့လိုတချင်းလုတ်တာပူဇော်လုတ်တဲ့ကောင်များရတယ်ကွာ။အဲဒီသနခန္ဓာကြီးရေပေါ့။ဟုတ်တယ်မဟုတ်ဆောင်းကက်လေးနဲ့မိုက်လေးကတင်လာအဲ့လိုပတ်စံစေသိန်းလောက်ရှိရင်လိုင်းဝင်နိုင်တယ်။အဲ့လိုဝင်နိုင်တော့ဒီမှာအိမ်မှာကိုယ့်ကိုတီးရကွာကိုစူတယ်။အဲ့ဒီကပြဿနာမဟုတ်ဒါပေမဲ့ဒီ music ကိုလုတ်တယ်ဒီ music ကဘယ်ကနေလာတာလဲဆိုတော့လေအဲ့ဒီလုတ်နေတဲ့လူကတီးကောင်းတီးမှာပဲဒါပေမဲ့သူစီမှာရှိနေတဲ့လိုစိတ်ထားမျိုးဒီအတွင်းစိတ်ထဲမှာရှိနေတဲ့အာတိတမျိုးအဲ့လိုမျိုးတွေကစုံတလူကြီးဖြစ်နေတာအဲ့ဒါကျွန်တော်တိတ်ပြောပြတူဟာခင်ဗျာရေးရမောင်းပိုင်ဆိုကောင်းပြောတတ်တယ်မဟုတ်အဲ့ဒါတွေကဟိုဟာဟိုကြီးလန်လန်သွားကြည့်ကြမလို့ရင်းငွေဆိုတယောက်ထဲကြည့်ရနေတော်တော်လုံလောက်နေလက်ညှိုးထုတ်ပြလိုက်ရှင်ဗျာရင်းငွေဆိုရှိရင်ဘာလို့လဲဆိုတော့စဉ်းစားကြည့်ဗျာဆောင်ဝမ်းဟိုဟိုကျွန်တော်တသက်စားတော့သူတို့ကတော်လှန်ခဲ့တာကျုံနဲ့အစိုးရတော်လှန်ခဲ့တယ်ဒီစစ်အစိုးရကမှကြတော့မတော်လှန်တော့ဘူးဆိုတာမျိုးဖြစ်နေ။အဲ့ကဘယ်လိုပြောရမလဲ။အမှန်တမ်းပြောရင်လူတွေကွာဒီအချိန်မှာငါတို့ပြည်တွင်းထဲမှာနေရရင်ပြီးရောအာအဲ့လိုဒီလိုက်တန်လီမျောနေလိုက်မယ်ဆိုတော့ free community ကပူတော့များနေကြတယ်ဒီ
အဲ့လိုတွေးခေါ်မျိုးတွေးရလည်းဖြစ်ကောင်းဖြစ်နိုင်တယ်လို့အခုနကပြောသွားတယ်လို့ပဲကွာမကူပြောတယ်လို့အဲဒီအောင်ကြီးကြည့်ရဆောက်ရလိမ့်ပြလုံနေတယ်လို့တခုခုတော့လုံနေရတယ်နေဆိုတာမျိုးလည်းဖြစ်နိုင်အဓိကဘာကြီးအစပြုလဲဆိုတော့တန်ယုံနေရပါတော့နော်တန်ယုံနေရကြတော့သူတို့ရဲ့ထုံးစံအတိုင်းပဲ culture တစ်ခုကိုစီမျောစေခြင်းနဲ့အဲ့ချိန်မှာလွတ်လပ်တဲ့အတန်နေလွတ်လပ်တဲ့ဟိုဟာတွေအသက်တွေဦးနေရပေးကြဒါပေမဲ့လို့လေအဲ့လိုအသက်တွေနေရပေးမှုတွေနောက်ဆက်တွဲမှာဘာကြီးပါလာလဲဆိုတော့ဟိုဣရောင်ဝိုင်းလည်းပါလာတယ်လို့ဟိုဘာမတည်ဦးကမယ်မတည်ဦးကမယ်ဆိုရဲဟိုတကြံမှာမန်တဲ့အောက်မှာကနေရဲ့ကြီးတယ်ပါလာတယ်ဗျာပတါည်ပရါမတလယ်ားဟုတ်တယ်ဒီမှာပေါ်မှာတာမန်မယ်လိုဒီချောချောလေးချောချောလေးစုံနေမယ်အောက်မှာလည်းလှုပ်ချင်တမာော့လစှုဝပ်ဲတွေလုံညာကမအော့စဝဲတွေလုံနေအောင်စဉ်းစားကြည့်ဗျာအဲ့လိုဂီးမျိုးတွေရှိရဗျာတိမလားဒီကပြီးတော့ဒီမှာကြတော့ရွေးချယ်စရာအရင်နေတယ်အဲ့ကျွန်တော်တို့ကဗျာအဲ့လို music channel တစ်ခုအကြောင်းတိလိုက်ပြီတိပြီးတော့ live ရှာဖတ်ပြီးရှာနာထောင်ကြည့်ပါယူရမြန်မာမြန်မာဆိုဗျာမြန်မာအဘသူတွေလို့လဲဆိုတာတိကျင်ကြပါမယ်အဲ့တော့ရှာလိုက်တဲ့အချိန်မှာဟောတပန်ဒီပန်ရှိမယ်ဒီပန်ရှိမယ်ဆိုတော့ရွေးချယ်စရာနှစ်ခုပဲရှိရဗျာနှစ်ခုသုံးခုတော့ပဲရှိအချိန်မှာဟုဩတ်တယ်ဒီကောင်เนี่ยဆောင်ရမ်းကောင်းပါလားဆိုပြီးလူနေစုကသူတို့ချီးကျူးတဲ့အချိန်မှာသူတို့ကဆောင်ရမ်းပုံဝင်မြင့်သွားဗျာပုံဝင်မြင့်သွားပြီးတော့ငါတီတာလှင်ငါတီတာလှင်ဆိုတဲ့ကြီးဖြစ်သွားนี่บอกงาดีดาแลบะลีบะมาบีโพสต์แปนเนี่ยอศีทะคินยีโรบาโรก็ทะชินลีบอรอลงပြီးတော့ชูบวยတော့နှစ်ปပัုดတ်สงเนနှีစ်่ပยုတ်ล่ะต้องมูล่ะอ่ะเว้ยชื่อว่าลีบงไม่ပြည့်กว่าดีบงมีลีบงပြည့်แล้วจุ๊ยอยู่ได้มั้ยแล้ยวอเอ๊ะเอ๊ะตะบกก็ตามมันกว่าโหกีนี่ว่าฉิดเตซวยกี่กว่เาฮ้ยฮะเดเนาะเอ๊ะเว้ยအဲ့ဒီပုံစံလိုကွာဒါပေမဲ့အဲ့လို Facebook အကောင့်မှာတော့မြင်နေရပဲမြင်နေရဆိုတော့ဒီမှာသူဒီသားအဲ့လိုဘယ်သူမှစောက်ပြီးပြဿနာငါဒီသား post ပိုင်းအရှင်တကယ်ကြီးမင်းတို့တော်လိုင်းကြီးဆိုတာလည်းလီပါကွာဆိုတဲ့အထားမျိုးတွေကွာပူစပန်ဆိုမှာကွာပန်ပန်ဟိုဆောင်းအကြိုက်တဲ့ဘဲတွေတတတိယလို့26လောက်ကအကြပေါက်ကိုကွာဆောင်းအကူွယ်နောက်တော့26ရောက်တော့ကကြပေါက်ကိုမကူွယ်ဘဲတွေရှိရကွာအဲ့ဒါလေးအဆောင်းကြည့်ရမြောက်ကိုကြားပေါက်လို့နာမည်ပေးထားရဲ့ချက်မပြေလို့ဟုတ်ကွာဆန်းယူကွာ26လောက်ကွာ26ဆိုလို့ရှိရင်အင်တာနက်ကဆောင်းအောင်ကောင်းနေကွာ 3G တောက်တောက်ရ 3G မဟုတ် 4 3.5 လောက်ရနေကွာအဲ့ဒါကိုအင်တာနက်ကွာရှာလိုက်ရုပ်ဟာလေးအဲ့တော့ကြပေါက်ကိုဆောင်းအောင်လေးစားခုမှကြတော့ဘာဖြစ်တာအဲ့ဒီဦးလေးက copy ဆိုခဲ့ရကြပေါက်2001လောက်တည်းကဆိုစုခဲ့တာကွာအရင်တော့ကကြပါ့ကို idol ကြီးပေါ့ကွာနောက်ပိုင်းပေါင်းတင်ကောင်းကောင်းလေးနေပေါင်းတင်ကောင်းမဟုတ်ဘူးကွာလို့ပေါင်းတင်တကူတစုနဲ့တွေ့ပါတော့ကြပါ့ကစောက်ပေါ်ပြပါကြပါ့ကိုစောက်ချက်မပြီးလို့ညကိုကြပါ့လို့နာမည်ပေးရဆိုတဲ့ကွာအဲ့ဒါပဲဗျာအဲ့လိုပဲကြည့်အဲ့လိုလူမျိုးတွေများတယ်ပေါ့ဒီ industry မှာဘယ်လိုလဲဆိုတော့မစစ်မှန်တာပေါ့မစစ်မှန်လူပဲကောင်းစင်တယ်မှာပေါ့နော်မစစ်မှန်ကိုကိုကကိုရဲ့စိတ်ထဲမှာရှိနေတာဘာလဲဆိုတာကိုမသိဘူးအဖို့ကောင်းလို့လိုက်လို့တယ်ဒီကနေပေါင်းနေတင်းနေကြတဲ့လူတွေကဒါတွေကိုနားထောင်နေကြတယ်ဒါတွေကိုလုတ်ကင်နေကြတယ်အဲ့တော့ငါလည်းလိုက်လို့လိုက်မယ်ဆိုရဲ key မျိုးတွေစောက်ရဲများနေကိုစိတ်ထဲမှာရှိနေတာမဟုတ်ဘူးကိုကတကယ်ယဉ်ကျေးမှုတော်လှန်ချင်တာပေါ့ကိုကတကယ်အတွေးအခေါ်တော်လှန်ချင်တာပေါ့ကိုကတကယ်ဗမာရေးစီးကြောင်းနေခွဲထွက်ချင်တာမဟုတ်ဘူးအဖို့ကောင်းလို့လုတ်နေတယ်ကျွန်တော်တို့အဲ့လိုပဲကောင်းတတ်တယ်ဟုတ်တကယ်နည်းနည်းညံ့နည်းနည်းလူတွေနှိမ်ချင်တော့ကငါတည်တဲ့ချင်းကြီးမြန်တည်တဲ့ချင်းကြီးမတည်ဘူးဆိုရဲကြီးွာအဲ့မှာတင် तू ကပြီးပါပြီကွာအဲ့ညီမတင် IQ ကဟ90ကွာုတ်ဆောင်းဟန်းစုတယ်ကွာတင်မလောကဟို50 cent ကွာကြက်မပြေဒီ industry ကဆက်ဆက်တယ်ဗျာတကယ်ဒါကျွန်တော်နည်းနည်းအားဆက်ချောင်မယ်ဆက်ဆက်တယ်ဆိုတာဒါဂီတဆိုရင်အဲ့ဂီတပဲဒီ Flint တွေဆက်သွားတယ်အဲ့ဂီတပဲနောက်ထပ်ဒီဆက်ဆက်နေရဗျာဘယ်လိုပြောမလဲဒီ Sage တဲ့ဂျင်းဂျင်းနေဒီလူနေစုတစုပဲရှိရဟုတ်တယ်Flint တွေဆက်သွားမယ်အဲ့ပြီးရင်တူအတူ merchandise တွေထုတ်မယ်ရောင်းမယ်ဆိုခီးဖြစ်နေရဗျာနောက်ပြီးအခုနောက်ပိုင်းမှာဆိုရင်ဘာတွေပါရောလာတယ်လဲဆိုတော့အဲ့လို fashion ပုံစံတွေပါရောလာအဲ့တော့ငါတို့တိတ်မသိပါဘူးစော်ပြောပြလို့တရားပါအဲ့လို fashion နဲ့ပတ်သက်ပြီးတော့ဒီပါအဲ့လို sawing ရောလာတယ်ဟုတ်လားမင်းဟိုကွာကိုးပြီလောက်လीရှိတဲ့အခန်းထဲမှာကွာမင်း fashion ပြပွဲလုပ်တယ်ကွာလူကတစ်ထောင်လောက်သွားကြတယ်ကွာဘယ်လိုအသက်ရှူသွားတော့လဲတရားလူတွေဟိုဘီတော့ဒီဆိုမှာကွာသူကအဲ့ဒီရေးကြီးကြောင်းနဲ့တခုကအဲ့ဒီဟာနေသူကဘာလဲဆိုတော့ street wear ဖြစ်သွားကွာ street wear နေသူဘာလုပ်လဲဆိုတော့ကကြတယ်အဲ့ကြ skater နေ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 တလိုင်းပြောကွာအကားဆိုကဘမာကလဲဆိုတော့မှော်ယုံမှာကတာကွာအဗီဒီယိုတက်လာလို့ကြည့်ရပါဂီတာသမားဂီတာနဲ့ကောင်းမရဘူးလားလို့
ဘောကရတမ်းမဖြစ်ဘူးကွာငါပြောမကားလို့မရအောင်မပြောချင်းကွာဖိုးဖိုးနဲ့တီးနေကွာဒါပေမဲ့ကားတဲ့အချိုးစစ်တရားကွာငါတို့လည်းနေပါလေးလာဘူးပါဆောက်တလွဲ့ကွာတင်မချိုးချင်းချင်းမကောက်ချိုးပါကွာတချင်းဦးတော်မတိကွာတင်မလက်လှုပ်ချီလို့ထကနေထားရဟုတ်မှမဟုတ်နေရကျတော့ industry ကကျဉ်းကျဉ်းနေပါရတယ်ငါကိစ္စရှိငါဒီပဲရောက်နေဒီဆောက်ခဏမှလာကြပါနေပါငါတို့ဘာတွေပြောနေရလဲဆိုရင်ဖြစ်နေပါအောင်ပဲကောင်းကောင်းလူပြောရအောင်ဒီကဒီကရှင်းပြလို့လည်းမရဘူးပဲရှင်းပြလို့လည်းမရဘူးဆိုတာဒီ industry ကိုတစ်နှစ်လောက်တေချာအဲ့လိုမျိုးဘာမှမဟုတ် Facebook post တွေပဲ live ဖိုင်တော့မှတိပါလိမ့်မယ်တစ်နှစ်တော့မဟုတ်6လောက်လောက်နဲ့တိပါတယ်ဒါပေမဲ့ဒီ industry ကစောင့်ဝန်းကျင်းနေပြပြီးတော့ခုနပြောလို့ business အခြေခံနဲ့ industry တို့ကပြောလို့ရမယ်ဘာလို့လဲဆိုတော့ဗျဒီ industry ကပဲ solid ဆိုလို့ရှိရင်ဘာလို့မလဲဆိုလို့ရှိရင်ဟို Brown Deal time ပဲ White Swan time ပဲပြီးလို့ရှိရင်စနေတနင်္ဂနွေဆိုလို့ရှိရင်ဒီပွဲရေးသွားမယ်ဒါကြီးပဲဗျာလူဖြစ်နေရဗျာတော်လိုင်းနဲ့ပတ်သက်ပြီးပါတီလာဆိုတော့မသိခုနပြောလို့ဒီလက်နက်ကင်တော်လိုင်းကြီးပါလေဒီအရခဏထားလေသူတို့ဆောင်းဝမ်းလုံးနေပါလေဆိုပဲဟိုရင်ကျင်းမှုတော်လိုင်းကြီးဒီဟိုသိရမလားဒီသူတို့ဟိုဗဇက်ကတဖို့ကပြောနေတယ်ဒီဖီမနစ်ဇင်နေဘာမှသူတို့တကယ်လက်တွေ့မှာဗျာကိုနိုင်တန်းတော့လုံးနေလားဆိုဘာမှလုံးနေဘူးတင်မှာဒီရည်စည်းကြောင်းနေပဲမျောနေရဗျာအဲ့ဒါကိုကျွန်တော်တို့ကမကျင့်တတ်တာမကျင့်တတ်လို့လားဆိုတော့ဘာလို့မကျင့်တတ်လဲဆိုတော့ဗျာဟိုတိုင်းပေါ်မှာကြောက်ဆောက်ကြီးဆောက်ကြဲတက်တက်ကြီးတကယ်တကယ်လုံးနေရဘာလို့လဲဆိုတော့ဆောက်တလို့ကြီးဆိုတာကြီးကျွန်တော်တို့ကမြင်နေရတယ်အဲ့ဒါကိုကျွန်တော်တို့ကမကြိုက်တာဗျာဟုတ်တယ်အမှန်တမ်းပြောရင်ဒီနေ့ပြောတဲ့လို topic ကဗျာအဲဒီကောင်ကြီးကတော်လန်ကြီးမလုံနေလို့ဘာညာဆိုပြီးတော့ဒါဒီကောင်ကြီးဆောက်ပေါင်းတူချင်တာစေချင်တာမျိုးမဟုတ်ဘူးသူတို့အမိခံထားတဲ့ဒီငါဒီယဉ်ကျေးမှုတော်လန်သူအတွေးခေါ်တော်လန်သူဆိုတဲ့ဟာနဲ့သူတို့ကိုယ်တိုင်ဒီပြမကြီးစီရောင်းနေဝယ်ပြင်ပြင်ရောက်နေတဲ့ကိစ္စတွေဒါမှမဟုတ်သူတို့ကိုယ်တိုင်လုံဆောင်တလေဖြစ်နေတဲ့ဟာမျိုးတွေအရာမသိဘူးမျက်စိစပုံမီစုကြတော်တော်လေးတော့ကောင်းတယ်ဒီကဘယ်လိုပြောလဲဟိုတော်လိုင်းဟိုလောက်ပါလို့ပြောချင်တာမဟုတ်ဗျာသူတို့ပြောနေတာနဲ့သူတို့လုပ်နေတာလုံးဝကန့်ညင်မှုမရှိဘူးပြီးတော့ခေါင်းတလုံးတားတယ်ဆိုပြီးတော့သူတို့ကသူတို့အမြင်လုံးနေအဲ့ဒါအဆင်မပြေဘူးအမေအဲ့ဒါကိုလူတော်တော်များများခေါင်းငိတ်ထားတာသူတို့ဟိုသူတို့စားဖန်တီးလို့ဒီ music channel ရဲ့ဒီမှာရှိလာပါတယ်ဆိုရင်ကြည့်ရှိပါအဲတော့ဟုတ်တယ်အန်ဒီဖခင်ကြီးအန်ဒီမိခင်ကြီးလောက်ကြတော့ပေါ့ကွာအန်ဒီဆိုမှနေစောစောကဒီဟာငါ record မလုပ်ခင်တော့အဲ့ကြောင့်ပြောခဲ့ပါတည်းဘယ်လိုလဲဆိုလူရပြောကြတယ်ဗောနော်လူရပြောကြတယ်မဟုတ်ဘူးအဲ့ဒါ Google ခောက်လေအဲ့လိုပဲကြားလာပါတော့အန်ဒီဆိုတာ independent ဆိုတဲ့စကားလုံးကနေလာတာအဲဘယ်ကနေစတာလဲဆိုတော့ဒီ80ပတ်ချလေးလောက်မှာအဲ့လို band တွေကဟို record label အကြီးကြီးရမဟုတ်ပဲနဲ့သူတို့ဘာသာသူတို့ကိုထူကိုထားလောက်ကြတဲ့ music မျိုးစားကို indie independent ဖြစ်တဲ့ music အဲ့ဒီမှာ indie လို့ခေါ်လာကြတယ်အဲ့ဒါတပိုင်းပေါ့ဒါပေမဲ့ကျွန်တော်အမြင်ရတော့ကျွန်တော် indie လို့သတ်မှတ်တာကအဲ့လိုဗမာပြည်မှာအခုလက်ရှိလုပ်နေကြတဲ့လူမျိုးဗျာအဲ့လိုမြောက်ကြမြောက်ကြတီလုံးအဲ့လိုခုံလို့ကလို့ကောင်းနေမြောက်ကြမြောက်ကြတီလုံးမျိုးတီးနေုံနဲ့ indie ဖြစ်တယ်လို့ကျွန်တော်တော့မခံယူတကယ်အဲ့လို indie ဆိုတာသူ့စကားလုံးတိုင်းမှာ independent ဖြစ်ရမယ်လွတ်လပ်ရမယ်ဒီပြမကြီးစီကြောင်းဒီမှာရှိနေတဲ့ဟာတွေနဲ့လုံးဝယူခွဲထွက်သွားမယ်ကျမတို့ကသူ record label ပါဖြစ်ပြောကဘယ် record label ကပဲထုတ်တော့ကွာကျမတို့ universal ပဲထုတ်တော့ဘယ်ကပဲထုတ်တော့လို့လွတ်လပ်နေရမယ်အဲလွတ်လပ်နေရမယ်အဓိကတန်စင်တိဆောက်မှုတွေလွတ်လပ်နေရမယ်အဲ့မှာ indie ဖြစ်တယ်လို့ကျွန်တော်တော့သတ်မှတ်တယ်မင်းရောမဟုတ်လွတ်လပ်နေရမယ်ဆိုတော့ကွာဒီမှာအခု indie ဆိုပြီးဖန်တီးနေလူတွေက I mean guitar အောင်မှကွာ44ကနေဟို34ပြောင်းမတီးတက်တဲ့လူတွေကွာမင်းအဲ့ဒါအောင်ငါတို့ကဘယ်လိုဖန်တီးလူတွေကွာဘယ်လိုစပြီးပြောင်းလဲစဉ်းစားကြည့်ကွာငါကတချင်တို့ဖန်နေနေကောင်းတယ်ကွာ44ကနေ34ပြောင်းမတီးတဲ့ဥစားမျိုးကဒိဗ္ဗမမရှိရအဲ့လိုမျိုးဖြစ်နေကွာ scale ကိုမဖြစ်တော့ဘူးကွာမဖြစ်တော့ရမျိုးပြီးတော့ခုနပြောလို့ဆန်းဆန်းကြီးဖြစ်သွားတာကွာဟုတ်ကဲ့အဲ့ဘန်နီဖြိုးထားကွာတကယ်အဲ့ဒါကိုသူတို့ဘာကို cover ယူကြလဲဆိုတော့ညီမလားဥမာတင်မလား third go bane လို့ပေါ့ကွာတင်မလားအဲ့ငါတို့ guitar solo ကြီးဒီမှာတချင်ဖြစ်တာလားဘာညာအဲ့လိုစောက်ရန်ယူ ski ကြီးပြမှာတချင်ဖြစ်တာလားဒီလိုလေးနေလေခုနှစ်ခုလောက်နေလေတချင်မဖြစ်ဘူးလားဘာညာခုနှစ်ခုလောက်နေတချင်မဖြစ်တာမဟုတ်ဘူးဖြစ်တယ်လीအဲခုနှစ်ခုတင်နေတော့တချင်ဖြစ်တာမျိုးတွေရှိတာဒါပေမဲ့ဘာလဲကိုကဘာလုပ်ချင်တာလဲကိုကဘေးစီးကြောင်းတွေကနေခွဲထွက်ချင်တာလဲကိုဘေးစီးကြောင်းနေဒီရည်စည်းကြောင်းတဲ့ကနေဒီ pop culture ကောပေါ့နော် pop ဖြစ်တဲ့ popular ဖြစ်တဲ့ culture ကနေခွဲထွက်ချင်တယ်လို့ပြောပြီးတော့အဲ့အချိုကြီးတွေလုံနေတည်းရတော့ဒါရဆောက်ကလေးဆောက်ကလေးပဲတကယ်ဘန်နီဖြိုကြီးပဲwhy say ကြပါဘောနော်ဘန်နီဖြိုဟုတ်ပါဘူးငါတို့ဒီမှာအဲ့လိုဘန်နီဖြိုတောင်အဲ့လိုဆောက်ကောင်းလို့ပြီးနားထောင်နေကြတာပါကွာဆောက်ကောင်းလို့နားထောင်နေပါဆိုတာတည်မလားဟိုကောင်းနေပြောတဲ့ podcast ထဲမှာလို့ကွာသူတို့ဆိုတဲ့ဘန်နီဖြိုကလုံအောင်ဆောက်ရန်ကောင်းတယ်ဘန်နီဖြိုကဆောက်ရန်ကောင်းတယ်ဘာညာလို့သတ်မှတ်ထားကြတယ်လို mainstream လူအဖွဲ့အစည်းပေါ့ဒီ
မြန်မာပြည်ထဲမှာတကယ်ကြီးကိုရှိနေတဲ့သင်နာထောင်နေကြတဲ့လူငယ်လေးလို့ပြောလို့မရအောင်အဲ့လိုလူတန်းစားတစုတွက်ကဗဏ္ဍီမျိုးတော်အကောင်းလုပ်ပြီးတော့နားထောင်နေကြရတဲ့အချိန်မှာသူတို့လုပ်နေတဲ့အတွေးခေါ်တော်လှန်ရေးယဉ်ကျေးမှုတော်လှန်ရေးဒီအမှုပညာတော်လှန်ရေးဆိုတာကြီးအခုလိုဆောက်တူလေးဖြစ်နေရင်တော့ဒီဘလို့လို့ကောင်းစားတော်မလဲဗျာဒီဂီတာလောကကြီးအဂီတာလောကမှာမဟုတ်ပါဘူးရုပ်ရှင်ဂီတာတူလာအောင်လမောကဟိုယ်ကအီတာကွစ်ကောင်းစားနေလေတော့အဲ့ဘေဟိုဟာမှာစပြီးတော့တည်အောင်မလားဟိုပွဲလောက်တာလေ wanted တို့ဘာလို့နေလေအဲ့မှာစပြီးတော့နာမည်ပြတာအဲ့ဘေငိုရငါကြည့်မရပါဘူးကွာ Facebook ပေါ်မှာတင်နေတဲ့ post တွေကဘယ်လိုဒီဘယ်လိုစောက်တဲ့ပြမရှိအရင်များတယ်ဒီ podcast မှာကျွန်တော်ကဒီ industry ပြောရလို့စိတ်မဆိုးနေနောက်ပိုင်းနေမှာကျွန်တော် rocker တွေကိုလည်းဖဲ့ဖို့ရှိတယ် rapper တွေလည်းဖဲ့ဖို့ရှိတယ်စိတ်မဆိုးနေကျွန်တော်ကအကုန်လုံးဟို found two မှာပါလို့ဆိုတော့ကျွန်တော်တို့ကလည်း found two ရဲ့ဇာတ်ရင်းဒီကောင်လေးမကြိုက်ဘူးပြောရမှာမဟုတ်ထဲထဲဝင်ဝင်လေ့လာပြီးတော့ found two တာဗျာဟိုတင်ထားဟို screen shot တွေအစားကျွန်တော်မှာရှိရယ် screen shot တွေကပြပြီးပါမယ်ဒီ podcast ကဘယ်လိုပြောရမလဲကျွန်တော်တကယ်ကြီးနှစ်ယောက်ဟိုဖုန်းပြောပြီးဟို time queen နေရဲထားပြီးတော့ဖြစ်ကောင်းဖြစ်နေမယ်အဲ့ဒါလေးရှိမှရှိပြီးသားပါ play scene တော့လည်းအဲ့လိုပဲအာမကူလို့ copy key နေတော့လည်းအဲ့လိုပဲဒီ podcast ကိုလူနေနေလေးကြည့်တဲ့အချိန်မှာအဲလူနေနေလေးကလူနေနေလေးတချို့ကနားလေလိမ့်မယ်အဲနားလေလူစီရောက်ဖို့ပဲကျွန်တော်ကဥတည်တယ်ဗျာခုနပြောလို့ဟိုကျွန်တော်တို့ဒီ audience ဗျာဟို peak view က 1k ရှိနေတော့မှ 1k လုံး convenience မဖြစ်နိုင်ဘူးဗျာဟိုသူတို့အတွက်နည်းနည်း wave gap ရှိရဗျာ wave ကောင်းဝေးလိမ့်မယ်အဲ့အတွက်လေကျွန်တော်မှန်းနာတယ်ဗျာအဲ့မထင်းဘူးတော့တာကြီးဘာလို့လဲဆိုတော့ငါတို့အခုပြောနေတယ်အဲ့လိုတီးပိုင်းတစ်ခုသူတို့တီအောင်တီလေပဲကွာအဲ့တခြင်းအားဒီနှစ်အပိုင်းချလာမှာတော်တော်လေးကိုနာမည်ကြီးပါလေဆိုတော့တော်အနော်နီမဆိုတော့တော်တော်ဆော့ရယ်ကွာသူတို့တခြင်းကြပြီလောက်ဆိုကျွန်တော်ပေါက်ပြီသူတို့တခြင်းအနော်နီမဆိုတော့တော်တော်ဆော့ရယ်ကွာအဓိကပြောချင်တာကတော့အဲ့ရှေ့ကပြောခဲ့ဟာတွေပါပဲဒါဆက်တန်ယုံတို့ကတန်ယုံလေးကနေဗျာဟိုလုံးဝလက်သီးပေါင်းလက်သီးတွေထောင်ပြရယ်ဟိုအရှင်းဆုံးပြောမယ်ဆိုလို့ရှိရင်ဟိုတနေ့ကကျွန်တော်တို့ထိုင်းဘက်မှာဟိုတကြံဆော့နေနေတဲ့ကဘာမကြည့်ဘူးဆိုရယ်ကီမျိုးနဲ့တထရရတယ်ပဲဗျာတထရရတယ်တခုပဲဒီကောင်လေးကအင်္ဂလိပ်စာပို့တက်သွားမယ်ဒီကောင်လေးက accessory ပဲပို့ရမယ် iPhone ကိုင်နိုင်ပဲတလောက်ပဲကိုပိုင်ကားစီးနိုင်ပဲအဲ့လောက်ပဲကွာကဲဒါတော့ဒါပါပဲကျွန်တော်တို့ဒါကိုပြောရင်ရဖြစ်ပါတယ်ညောင်နေပျောက်ဆုံးသွားရင်လည်းမရပါချေယောင်နေမိတ်ပြသွားရင်လည်းမရပါကျွန်တော် podcast ကိုလောင်းနေပဲကျွန်တော်ရန်နာခြင်းပါတယ်ကျွန်တော်တော့ကိစ္စမရှိပါဘူးကျွန်တော်ဒီဘက်ကိုရောက်နေပြီဆိုတော့စိတ်ပူရမှာတဆွန်တော့ဆိုပါပဲ။ညာပါလေကျွန်တော်ကဆန်ဖရန်စစ္စကိုမှာဆိုတော့လည်းပြဿနာမရှိပါဘူး။ဆန်ဖရန်စစ္စကိုဒီကောင်ကြီးမရောက်လာပါဘူး။ event တက်ထွက်လို့ရှိရင်လက်ဆောင်လာမပြီးတော့တော့ထင်တာပဲ။ကဲတော့ပါပဲ။အားလုံးကိုနိုင်ပါ။ဒါပြင်အကောင့် OTD debate လို့ထားလိုက်ပါပြီဗျာ။ဘိုင်ကောလေးနှုတ်ဆက်လိုက်ပါ။အားလုံးပဲတက်တာပါဗျာ။အာကျွန်တော်တို့ညမှာပြောနေရပါညမှာပြောနေရဖြစ်ပါတယ်အားလုံးလည်းညမှာနားထောင်နေမယ်လို့ထင်ပါတယ်အဲ12:73မိနစ်ရှိပါပြီမြန်မာစံတော်ချိန်အားလုံးပဲ good night ပါအားလုံးပဲ good night ပါ